ပြီးပါဆိုစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ဟိုဘယ်လိုပြောမလဲစူးစားပြီးတော့ရိုက်ထားတိတ်တာတယ်ဆိုတော့ဒီမြန်မာနိုင်ငံမှာဒီမြန်မာရုပ်ရှင်ကားရဲ့မှာအရှင်ကရှားတယ်ပေါ့နော်အဲ့တော့ခုလိုမျိုးစူးစားပြီးတော့ရိုက်ကူးထားတာတွေ့ရတဲ့လည်း congratulation လို့ပြောရှိပါတယ်ခုလက်တော်ကညောပွဲတက်တွေတက်ဖြစ်တယ်ကြော်ညာလေးရိုက်ဖြစ်တယ်ပြီးတော့ဒီမှာဒီရုပ်ရှင်ကားရဲ့ရိုက်ဖို့ဇက်လန်းလေးဖတ်တယ်ဘယ်လိုပြောမလဲအဓိကကတော့ဇက်ပေါ့နော်ဇက်ကိုတေချာဖတ်တယ်ပြီးတော့ကိုအတွက်လည်းမလုပ်ဘူးတဲ့ character ပြီးတော့ဟိုပြိသက်လည်းကြိုက်တယ်ကိုလည်းကြိုက်တယ်ကိုအတွက်နေရာတခုရပြီပညာအဓိကတော့ပညာရရင်တော့ဒီမှာရိုက်ဖြစ်မှာဟာအဲ့အဲ့ယူချန်ပေါ့နော်အဖိုးလေးအဲ့လိုမျိုးပါရက်ကကိုရိုက်တဲ့ကားမှာပါလို့ရှိရင်ဟိုဆော့ကိုရိုးပြောမယ်အရန်ဟိုတနာတယ်ကိုအနေနဲ့ဟိုထိခိုက်သွားရင်စိတ်ကောင်းခါလေးကြိုက်ရင်စကားတော့ပြောပြီးတော့ခါလေးကြိုက်ရင်ကိုပေးလိုက်ရှက်သွားပါဆိုလို့တယောက်ယောက်ကိုအဲ့လိုမျိုးဟိုစင်စင်းမှုလေးဖြစ်ဖြစ်တခုခုပေါ့နော်တွေ့တိုင်းကြုံတိုင်းတော့ကိုကတော့အဲ့လိုမျိုးကုညီပေးတယ်ပေါ့နော်ဘာလို့ဆိုတော့ညီမနှကိုတွေကအဲ့လိုမျိုးဟိုစိတ်ကအနာတကယ်ပြီးတော့တနာတကယ်ဆိုတော့လေဒီလိုမျိုး action ကားတွေအများကြီးထွက်လာတော့ဒီကိုလူကျော်တို့အဖွဲ့တွေကလည်းနေရာတစ်ခုရသွားပါပေါ့နော်အရင်လဲဝမ်းတာရဲ့ဒီလိုမျိုးအားကြီးရိုက်ပြီးရင်ဟိုကိုရောဖွဲ့လဲအားကြီးအလုပ်ရမှာပေါ့နော်အဲ့တော့သူတို့စားလဲပြောင်းနေတယ်ဘလို့ကားညံ့ညံ့ရိုက်နေမှာဒီလိုစီတောင်းနေတယ်အဲ့တော့လေအဲ့လိုတည်နေတက်လာရင်အဲ့မှာအလူရှင်မသူ့ကိုလူလို့ရတယ်ဆက်သွယ်လူလို့ရတယ်ဆိုရင်ဒီမှာကောက်ကိုပဲလူလိုက်တယ်ဆက်သွယ်ပြီးတော့လေအမင်းဆိုင်တိမ်တော့ကဆုံးဝါးလုံးကလည်းဒီမှာနိုင်ရင်နေနဲ့ဒီမှာပူဝေများနဲ့လူလိုက်တယ်အဲ့လိုမျိုးပေါ့တက်နိုင်ရင်တအားသူရောကိုတပိုက်တနာအဲ့လိုမျိုးတည်လေးတွေတက်လာရင်မပြေလည်ဦးကြရင်အဲ့လိုပြီးတော့ဆက်သွယ်ပြီးတော့ညီမကတော့တက်နိုင်တလောက်တော့ညီမလူတယ်ဆိုတော့တော်ရုံကြတော့ကိုတက်နိုင်တလောက်လေးကိုကုညီပေးဖြစ်တာပေါ့ဘလိုမျိုးကြီးအတင်းနေသူများကိုလိုက်ပြီးတော့အခုတစ်ဖက်ဖွဲ့ရအောင်ဒါကြီးကုညီဖို့ဆိုပြီးတော့စစ်စင်ထားမှာမရှိဘူးကိုတက်နိုင်တဲ့အပိုင်းကနေပြီးတော့တအားသရွေ့ကိုဒီလူပညာလောကပဲဖြစ်အပြင်လောကပဲဖြစ်တက်ကြီးဘိုးဘွားတွေပဲဖြစ်လိုအပ်နေရဆိုလို့ရှိရင်ညီမကတော့ဆက်သွယ်ပြီးတော့တယောက်ယောက်တော့လူခိုင်းတယ်အဲ့လိုမျိုးဒီတော့တော့ဆိုတော့အပေါ့တရားတောင်းတကုံပါလေအကျော်ရောင်းရတယ်ဆိုတော့စိတ်ထဲလုံးဝမကောင်းဘူးအဲ့တော့တကယ်ကြီးတယောက်ကိုသွားပြီးတော့ကိုမအားဘူးသွားလှူခိုင်းတယ်အဲ့လိုမျိုးပေါ့ကိုကတော့ကိုတက်နိုင်တဲ့အပိုင်းကနေတော့တအားတွေ့တော့ညူသွားမှာပေါ့ဒီမှာတော့ကိုကတော့လေမရှိတဲ့နေရာပဲပို့လှူချင်တာပေါ့နော်မရှိတဲ့နေရာဥမာဘာမှမရှိတဲ့နေရာကိုတစ်ခုဖြည့်လိုက်မယ်နောက်တစ်ခုဖြည့်မယ်အဲ့လိုမျိုးလေးပေါ့မလုတ်ဘူးတဲ့မလုတ်ဥမာနောက်တော့၃လပိုင်းဆိုရင်ညီမနဲ့ဝိုင်းလေးနဲ့အလူလောက်ဖို့ရှိရယ်အလူလောက်ဖို့ရှိရယ်အဓိကကတော့ရှင်မပြုတ်ရသေးတဲ့ကလေးတွေမတိလိုက်ရှင်တစ်ခါမှွင့်ဘူးတဲ့ကလေးတွေအဓိကမိဘမဲ့ကလေးကြောင့်ပေါ့နော်အဲကြောင့်ကကလေးတွေကိုညီမတို့နှစ်ယောက်ပေါင်းပြီးတော့ရှင်ပြုတ်ပေးမယ်မတိလိုက်ရှင်ပေါ့နော်အဓိကတော့ဟိုအလူတစ်ခါမှမလုတ်ဘူးမလုတ်ရသေးဘူးပေါ့နော်တို့တို့ကအဲ့လိုမျိုးလေးဆိုတော့အဲ့လိုနေရာမျိုးတွေပို့ပြီးတော့လူကြည့်တယ်လူကြည့်တယ်ပေါ့ဟုတ်ဟာမပဲပြောတော့ဘူးပေါ့နော်ဘာလို့ဆိုတော့ဒါကညီမတို့ဒီကိုတက်နိုင်တဲ့လောက်အကုန်လုံးလဲစီစဉ်ထားပြီဆိုတော့လေနောက်ညီမတို့တကယ်လိုအပ်တဲ့နေရာတွေသွားလုပ်မယ်ဆိုရင်အလူဝေတကယ်ဟိုလိုအပ်တယ်ကိုနှစ်ယောက်ထဲကိုတစ်ယောက်ထဲမတ်တီဝင်နဲ့မလောက်ရင်အလူခံပဲပေါ့နော်အဲဟိုမတ်တီဝင်နဲ့လောက်တယ်ကိုကလူပညာချင်းနဲ့လှူနိုင်တယ်ဆိုရင်တော့လှူသွားမှာပေါ့